ဒါပါတော့အတော်ထဲမှာကြားရည်အများကြီးရှိနေတယ်เนาะကောင်းတာပေါ့เนาะအများစုကစဉ်းစားကြတာတော့ကြားရည်တအားများလာလို့ရှိရင်သူစားတဲ့အကောင်တွေကိုသူအများကြီးစားပြလို့ရှိရင်တခြားအကောင်တွေမျိုးပြုတ်သွားမလားဆိုတာမျိုးစိတ်ပူကြတယ်ဒေတာတွေအများကြီးမယ်ဆိုလို့ရှိရင်ရေနုံကထက်ဆိုင်ကြားရည်ရဲ့ဟိုကိုယ်စက်ငါးရခိုင်နှုန်းကဆိုလို့ရှိရင်ပျောက်ကွယ်သွားပြီဖြစ်တယ်ပေါ့เนาะအဲ့တော့ကြားရည်တအားများလာရင်ဆိုတာ
tiger species ကအရင်တုန်းကစင်စရာတွေရဆိုလို့ရှိရင်2မျိုးရှိပါတော့ Bengal tiger နဲ့Indo Chinese tiger ဆိုပြီးတော့2မျိုးရှိရပြီးခဲ့တဲ့3နှစ်လောက်က IUCN ကဒီ sub species တွေကိုပြန်ပြီးတော့ကျွန်တော်ခွဲပါတယ်ခွဲလိုက်တော့ဘာပဲကွာသွားတော့ဆိုတော့ဒီအာရှတိုက်ကုန်းမကြီးထဲမှာရှိတဲ့ကြားနဲ့ဆွန်ဒါဆိုတဲ့ဒါမလေးရှား Indonesia ပေါ့နိအဲ့ဒီမှာရှိတဲ့ကြားတွေနဲ့တစ်မျိုးပဲကွဲတော့တယ်ဆိုတော့အဲ့လိုပဲခွဲပါဆိုပြီးတော့ဖြစ်သွားအဲ့လိုပြောရလို့ရှင်တော့မြန်မာပြည်မှာဒါကုန်းမကြီးမှာရှိတဲ့ကြားမျိုးစားရှိပါတယ်တစ်မျိုးပဲရှိတယ်လို့ပြောလို့ရပါတယ်ဟုတ်ကျွန်တော်တို့ကြားကြောင်လေ့လာတယ်ဆိုတော့အချိန်မှာကြားတစ်မျိုးတည်းကိုဝယ်တည်တံ့ခွဲပြောကြတော့လေ့လာလို့ရတာရှားပါတယ်ကြားကြောင်လေ့လာရင်တော့ဒါကြားနဲ့သူ့ရဲ့အနွယ်ဝင်နေပါတော့จะติดดูว่าตะชาไอ้ถ้าตัวรถแท้งเเละดีอินจาโหบารุอีจองเลยตีบาระอะรอจาจองลีลายินเนี่ยตะฉิ่งเนี่ยมาเราจะติดจองปูนาเลยอะรอตะคาเเละเวตัวรู้จะติดดูอินจาโหตะชาไอ้โหลจองอะเตမျိုးดิไอ้โหถิ่งติ้งปูโหลบลูถิ่งอ่ะมะเลยสร้าบาตะบอปอกลาမြန်မာနိုင်ငံမှာကြားကောင်ရီတိုးလာလားမတိုးလာဘူးလားဆိုတဲ့ဥစ္စာကကျွန်တော်တို့အနေနဲ့သိဖို့ခက်ပါတယ်။ကြားဆိုတဲ့အမျိုးကဒါ survey လောက်ခက်တယ်ဘယ်နှကောင်ရှိလဲဆိုတဲ့ဥစ္စာကိုအတိအကျသိဖို့ခက်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့အတိအကျဆုံးအခုရှိနေတဲ့ဒါ finding ကဘာလဲဆိုတော့မြန်မာနိုင်ငံမှာကြားဟို survey လုပ်နေတဲ့အဖွဲ့တွေအားလုံးပူးပေါင်းပါကြတော့ပြီးခဲ့တဲ့ဒါနှစ်နှစ်လောက်အတွင်းအ ਨੇ ဆုံးတွေ့တဲ့ကြားကောင်ကြီးဘယ်လောက်ဖြစ်နိုင်မလဲဆိုတာကိုဒါဓာတ်ပုံတွေတည်းကနေပြီးတော့အမှန်ကြီးရမှာ22ကောင်ဆိုပြီးထွက်တယ်ပေါ့နော်။ဟိုတနိုင်ငံလုံးတပြိုင်တည်းထဲတစ်နှစ်ထဲမှာစာပေးလုပ်ဖို့လို့ဆိုရဆိုကုန်ကြားစိတ်တအားများတယ်ပေါ့နော်။အဲ့တော့တကယ်တော့အဲ့ဒီအခုချိန်မှာအဲ့ဒီကုန်ကြားစိတ်မျိုးကိုကြားထိန်းသိမ်းမှထည့်ပြီးတော့တုံလိုက်လို့ရှိရင်အများကြီးပို့ပြီးထိရောက်မယ်ဆိုတာမျိုးလည်းဒါအများစုကစဉ်းစားကြတယ်ပေါ့။အဲ့တော့လောလောဆယ်အနေထားရတော့ကျွန်တော်တို့ကြားထိန်းသိမ်းရေးလုပ်နေတဲ့အဖွဲ့အစည်းတွေကပုံမှန်စာပေးလုပ်နေသလားဆိုလို့ရှိရင်ဒါအ ਨੇ ဆုံးတော့22ကောင်ရှိတယ်အဲ့ထက်တော့မနေဘူးဆိုတာမျိုးကျွန်တော်တို့ဒါပြောလို့ရပါတယ်ကျွန်တော်
ကျွန်တော်တို့မြန်မာပြည်မှာတော့ထူးခြားတဲ့အချက်ကဒါကြားထိုင်းသိရေးလုပ်နေတဲ့နေရာတွေမှာကျွန်တော်ငြိမ်းချမ်းရေးဒါနံပါတ်ထိုးထားတဲ့အဖွဲ့ရောမထိုးထားတဲ့အဖွဲ့ရောအများကြီးရှိရတဲ့ကြောင့်အဖွဲ့အစည်းအမျိုးစုံနဲ့ပေါင်းပြီးတော့လုပ်ရတယ်ပေါ့နော်အဲ့ဒါတော့တခြားတော်တော်နန်းနန်းနိုင်ငံကြားရှိတဲ့နိုင်ငံတွေနဲ့မတူတဲ့အချက်ပေါ့အဲဒီငြိမ်းချမ်းရေးပြည်ပြည်ဝဝမရသေးတဲ့နေရ
ဒါလုံးဝကာကွယ်ထားတဲ့တရိษံပေါ့နော်ကြားကိုခွင့်ပြုချက်မရှိပဲတပ်ဖြတ်ရင်လက်ဝဲပိုင်ဆိုင်မှုရှိရင်ဆွဲပြောင်းရင်ဒါထောင်ဒဏ်3နှစ်ကနေ10နှစ်အထိတော့၎င်းဒဏ်ငွေတော့၎င်းချမှတ်နိုင်တယ်ဆိုတဲ့ဥစ္စာတော့ရှိပါတယ်တကယ်တော့ကျွန်တော်တို့ယူဆကြတာကကြားကိုတီးတက်လိုက်နေလို့ဆိုတာအခုဒီခေတ်မှာအခုနောက်ပိုင်းမှာမရှိသလောက်ဖြစ်သွားပြီမရှိတော့ဘူးပေါ့နော်။ဘာလို့လဲဆိုတော့ကြားကြီးပဲတီးတက်လိုက်နေလို့ဆိုရင်တို့ထမင်းကတော့အဲ့တော့ကြားလိုက်တဲ့လူကအများစုကဒါတခြားအကောင့်တွေလိုက်ရင်းနဲ့ဂျုံလိုလိုက်ပြီးတော့တို့မှရှိတဲ့အဆက်အသွယ်တွေကနေတစင်ရောင်းကြတယ်ပေါ့။ကြားရဲ့ထူကြချက်ကတော့တစ်ကောင်လုံးဘာပဲသုံးသုံးရှိသမျှအစိပ်ပိုင်းတွေအကောင်လုံးသုံးလို့မရရောင်းလို့မရတဲ့အပိုင်းမရှိဘူး။တချို့စာအုပ်တွေထဲမှာကြားရဲ့ခန္ဓာကိုယ်ကရွှေထက်တောင်မှအလေးချိန်ချင်းတိုင်းအောင်ပို့ပြီးတန်တယ်ဆိုတာအဲ့ဒါကြောင့်ပါ WWF ကတော့ကော့တောင်ပတ်ဝန်းကျင်မှာတော့တော်ရန်တရိษံထိန်းသိမ်းရေးလုပ်ငန်းနေတော့မလုပ်သေးပါဘူးကော့တောင်ရဲ့အပေါ်ဘက်မှာကျွန်တော်တို့ရဲ့မိဖအဖွဲ့အစည်းတစ်ခုဖြစ်တဲ့ Fauna and Flora International ကလုပ်နေစာပေးနေရှိပါတယ်တို့ရဲ့နောက်ဆုံးresort အရာကတော့ကော့တောင်နားတစ်ဝိုက်မှာတော့တွေ့ထတာတော့မရှိသေးပါဘူးဒေသခံတွေဆိုတာလဲဒါကျွန်တော်တို့ကြားတွေပို့ပို့ကြီးများလာလို့ရှိရင်တို့ရဲ့အခန်းကဏ္ဍပို့များလေလေကြားပို့များလေလေတို့အခန်းကဏ္ဍပို့အေးပါလေပေါ့နော်တို့တွေဘောကပို့ပြီးတော့အတိပဲရှိလာအောင်လို့ကိုဒီဖက်ကနေပြီးတော့မှကြည့်ပေးနိုင်မယ်ကုညီပေးနိုင်မယ်ဆိုလို့ရှင်တော့တို့ဒီစိတ်ဝင်စားနဲ့ပူပေါင်းပါဝင်လာမယ်လို့ထင်ပါတယ်အိန္ဒိယမှာဆိုလို့ရှိရင်ဒါကြားတွေလည်းအများကြီးရှိတယ်တို့ဒီဒေသခံတွေဆိုတဲ့ဥစ္စာလည်းဒီကြားရှိတဲ့နေရာကကြားပေါ်မှာမှီပြီးတော့ကျတော့ဟိုဟာဖြစ်တဲ့eco tourism ကိုအမီပြူနေတာဖြစ်တဲ့အတွက်ကြောင့်မလို့တို့ကလည်းဒါကြားကိုလုံးဝတအားကိုထိန်းကျင်တယ်ကြားတက်တဲ့အမှုတစ်ခုဖြစ်ပြီးဆိုလို့ရှိရင်ဒါဒေသခံတွေကိုယ်တိုင်ကဒါရှိတဲ့မဟုတ်ဆိုမတွေ့တွေ့အောင်မြန်မြန်ရှာပြီးတော့ပေးတာမျိုးတွေအထူးရှိတယ်အဲ့တော့ဒေသခံတွေပူပေါင်းပါဝင်လာအောင်ဆိုရင်တော့အချုပ်ကကြာကြီးဒီကြာကြီးကိုပြစ်စားလိုက်လို့တေသွားလို့ရတဲ့အမြတ်ထက်ရှင်တွေတုံးမှရှိတဲ့ဟာကသူတို့အတွက်ပုံပြီးအကျိုးရှိရတယ်။အလိုအခြေအနေမျိုးဖန်တီးပေးနိုင်မှဒါသူတို့ကလည်းလိုလိုချင်ချင်ထိန်းသိမ်းတယ်။ကဘာတဝမ်းမှာဒီ WWF ကနေပြီးတော့မှကြာထိန်းသိမ်းရေးအနေနဲ့ဒီ2010ခုနှစ်ကပေါ့နော်target တစ်ခုထားခဲ့ပါတယ်အဲ့ဒါကတော့ဒီလာမယ့်2022မှာကမ္ဘာကြားကောင်းရေအတွက်ကဒီနှစ်ဆဖြစ်လာဖို့ဆိုတဲ့ target ပဲဖြစ်ပါတယ်အခုဒီလက်ရှိကြားတွေရှိတဲ့73နိုင်ငံ73နိုင်ငံမှာဆိုလို့ရှိရင်နီပေါ်ဟာဆိုလို့ရှိရင်သူ့ရဲ့ target ကိုပြည့်မီသွားပြီပဲဖြစ်ပါတယ်သူ့ရဲ့ကြားကောင်းရေအားဆိုရင်လက်တလောကပဲဒီနှစ်ဆပိုးသွားတယ်ပေါ့နော်ပြီးတော့ကမ္ဘာတဝန်းမှာကြည့်မယ်ဆိုလို့ရှိရင်လည်းကြားကောင်းရေကကြနေတဲ့အရေးအတွက်ကနေပြီးတော့မှအခုဆိုလို့ရှိရင်ပြန်ပြီးတော့တိုးလာတဲ့အချိန်တွေမှာရှိနေပါရှင်ဘာလို့လဲဆိုတော့ကြာတစ်ခါကောင်းပေါက်လို့ရှိရင်နှစ်ကောင်လောက်အလိုပဲပေါက်တယ်အဲ့တော့ပြီးတော့ကြာလေးတွေကလည်းကြီးတဲ့အထိပေါ့နော်ဒါသူတို့အတွက်အရွယ်ရောက်တဲ့အထိအကုန်လုံးကမရှင်ကြဘူးအစာရေစားရှားတာရောတခြားကြောင်းကိစ္စတွေရောအဲ့တော့နည်းတယ်လို့ထင်ရတာဒါမဲ့သူတို့အတွက်တကယ်တမ်းသာနေလို့ထိုင်လို့ကောင်းမဲ့နေရာသူတို့ပြင့်မဲ့မုတ်ဆိုးတွေပါတယ်မရှိအောင်အစာရေစာပေါများအောင်တခြားသူတို့စားမဲ့အစာအကောင်နေလဲပေါအောင်လို့ထိန်းထားမိနေလို့ရှင်တကယ်တော့ကြားရဲ့ဒါမျိုးပွားနှုံးဆိုတာနှိမ့်နေလို့ပြောလို့မရအောင်သူတို့ပြန်ပြီးတော့အမြန်ပြန်ပြီးတော့ပွားနိုင်တယ်ပရက်ရှာဆိုလို့ရှင်တော်တော်များများကိုသူတို့ရဲ့ကြားအကောင်ကြီးတွေကိုပွားလာအောင်လို့လာလုံနိုင်တဲ့အသာရကရှိပါတယ်ကြာအထီးတွေကတော့ဒါကြာမာကြီးအနေပဲတော့မွေးထားတဲ့ကလေးလေးကိုကြိုက်တတ်တဲ့ဆိုတဲ့ဟာမျိုးဒါကျွန်တော်တို့တွေ့ဘူးတဲ့ဟာရှိပါတယ်အထူးသဖြင့်ပြောလို့ရှိရင်သူတို့နဲ့ရထားတဲ့ကလေးမှန်တိတ်ပြီးမသေးကြတဲ့ဟာဆိုလို့ရှိရင်ပေါ့နော်ကျွန်တော်အတွေ့အကြုံလေးတစ်ခုပြောရအောင်ကျွန်တော်တော်ထဲမှာနေတော်ထဲမှာဆိုတော့တော်ဆက်မှာပေါ့နော်နေတုန်းကကချင်ပြည်နယ်မှာ
Jang ni dekam muih lah. Aijang yang dekai lo aijang me. Tapi, ada nenek leji ajuel le yau siapa tu ada dua le biang wen lah. Dua le balu wen lah mandi lah. Di lain biang tu lah mung. Aiyu dekat le biang biang lah. Nyamba so kowe lah. Gang le biuji. Luar tak tak bi tu sahun mandi aja. Nama lah lo. Dekai lo jang sura usah le yin bar le lah. Biar dekai lo dua le tua tua bi biang jen ni le. Wah, belum kau belum. Alu segelir atau sih dah lu jangan ateh. Mana kira lo agong lo yang ni dah, jangan apa buat jadi cepat. Jauh macam ni, jauh macam ni. Jangan dua kira lo jauh tinggi ni pada lu sih. Jangan yang dia sana lu jauh bahasa lu sih. No, jangan sura lu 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 aku tamat lu dia juga. Ni jen tak belajar dua jiji. Dah mienai ni ni alam macam jari mienai si lah ayam eh jangan soalnya usaha tu cacing tua pun yang jiwa sehingga ni terpaut awal lu jangan soalnya time juga jadi liza ni lu jari ni amu ayam amu alu ni jari mienai pi lah jari ni mienai pi lah ni mahu apa tu biasa ni jangan tapi jangan tua jilu jari ni amu pi lah jadi jangan dengan isu raga di jari canggu jadi caca kekanan nanti ni mama hopu jangan di benar le jangan dengan lu sanggu yang le. เอร่างก็รอที่ตัวยังใส่เนี่ยเนี่ยแค่แค่ริบบอนอ่ะอุปมาสูตรเช่นตัวอย่างเจริญเซนแต่ยังไม่เวียนเวพักการเนื้อมือเอร่าริบลงว่าอันเป็นเนี่ยนิพุกบอนอ่ะเอร่าสูตรเช่นเนี่ยตัวที่จ้าเทนเตย์โกจ้าเทนเตย์โกแข่งกันได้ยังนี่เนี่ยบุปผาเวเนี่ยมันจะมาอยู่ไหม